ကျွန်တော်တို့ကြီးပြီးလိုက်ပြီ။အခုလိုတော့ကံနေပုံစံတမန်ထားတဲ့ပုံစံအတိုင်းပြင်ဖို့ကြိုးစားတာမအောင်ရင်ဒီလိုပြင်မယ်ဒီလိုပြရင်ဒီလိုပြင်မယ်ဒီလိုပြင်မယ်ဆိုပြီးတော့ကျွန်တော်တော့ဒီလိုလိုက်တယ်ခါမှာတော်တော်များများကျွန်တော်တင်လိုက်တယ်ညာဆက်နိုင်တော့ဘူးတင်တာ။နောက်တနေ့မနေ့မှာနောက်တနေ့မနေ့ရှင်းလိုက်ကိုးနိုင်တော့မှာအဲ့ဒီမှာကိုလိုက်လေးရ။အားရတော့ညာညာကြီးပဲ ก็เสียเป็นทองจอก็ว่าย้อนเนี่ยอะไรเนี่ยนีลาชื่อเลยนีลาโกต้องเงินล่ะไม่ต้องเงินล่ะต้องจักล่ะไม่ต้องจักล่ะเดี๋ยวต้องจักแล้วสวยแต่เราจะมาปฏิบัตินีลาอันนี้เนี่ยอาจารย์ไปก็มีนีลาจะเป็นโรงเรียนกูสวยเดี๋ยวเราลงแล้วแม่งนี่ก็ไปมาอนุญาตเป็นปกติสิไปจบ ก็ต่อพี่เราทุกเส้นก็ต่อมาเมเจอร์ดีอ่ะอเนกสงฆ์52ตี่อย่างนูซูโม่ไหนออกเจอเราจะจุซ้ําเลยปิดตัวทุกอย่างเลยเปลี่ยนไปว่าเจอเราแล้วตะแกนโตเจอเราก็ต่อมาปิดตัวแล้วเนี่ยอนุญาตแล้วก็เนี่ยงา52ตี่อย่างใครน้องจ่ออเนกอย่างสุดเยเจอเราดีโล ဘာဒီပုံချာဥပဒေကိုပြင်ပေးပါဆိုတဲ့အဆိုမျိုးပြင်ဆင်ရမျိုးကျွန်တော်ဘယ်တော့မှမလုပ်ဘူးမဖြစ်လို့ဆိုတော့လုပ်လို့လေမင်းအရှုံးပါပြင်ပေးပါလို့တောင်းရင်ရှုံးတယ်ကျွန်တော်ဘယ်တော့မှပြင်ပေးပါဆိုတဲ့ဘာဒီပုံချာဥပဒေကိုပြင်ဆင်ရဘယ်လိုလုပ်ပါလဲဥပဒေကြမ်းဘယ်မတင်ဘူးဥပဒေကြမ်းမတင်ဘူးရိုးရိုးလေးပဲ simple proposal လို့ခေါ်တယ်အဆိုတစ်ခုတည်း ဒီလိုတော့မှကျွန်တော်စတယ်ကျွန်တော်တို့ရဲ့လက်ရှိ2018ခုဒီဘုံချင်အုပ်ရေးကြီးဟာဟောဒီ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 အကြောင်းကြောင့်ဒီမိုကရေစီစံနှုန်းနဲ့မကိုက်နေတဲ့ဖွဲ့စည်းပုံချင်အုပ်ရေးတရားဖြစ်နေပါတယ်အဲကြောက်မယ်ဆိုရင်အများကြီးပြောရတယ်အဲ့တော့ဒီဖွဲ့စည်းပုံချင်အုပ်ရေးနဲ့ဒီမိုကရေစီနိုင်ငံတော်တည်ဆောက်လို့ရမှာမရနိုင်ဘူး ကျွန်တော်တို့ရဲ့မြန်မာကျက်ကတကယ်စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ထူထောင်ခြင်းဒီဖွဲ့စည်းပုံနဲ့မဖြစ်ဘူးဒါကြောင့်ကျွန်တော်တို့သွားကြတဲ့ဂိုးကိုတရားပေါက်ရအောင်တကယ်စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ထူထောင်မှုအတွေ့ပြည်ထောင်ချီအုပ်ကြီးအတိတ်တစ်ခုအစားထိုးရေးဆွဲပြီးတော့အစားထိုးပေး အဆိုပြေဥပဒေကြမ်းမဟုတ်ဘူးအဲ့တော့စပေါ့ပရိုပိုဇယ်လို့ခေါ်တဲ့မက်ဂျော်ရီတီဟိုတာမန်အဆိုပြတာဖြစ်တဲ့အတွက်သူ့ကိုဆွေးနွေးပြီးတော့ထောက်ခံတယ်လို့ထောက်ခံပေါ့ကောက်ဝတ်တယ်လို့လည်းကောက်ဝတ်ကိစ္စမရှိဘူးနောက်ဆုံးမဲထားလိုက်လို့52တိအားလုံးကဟုတ်တယ်ဒါမှလည်းအတိရေးပြီးအစားထိုးတဲ့လေလို့စိတ်ကူးရမှာပေါ့နော်ဆုံးဖြတ်ချက်ချတယ်ဒါပြည်သူတို့ရဲ့ ဆုံးဖြတ်ချက်ပြည်သူ့တော်ရဲ့ဆုံးဖြတ်ချက်ပြည်သူ့တော်ရဲ့ဆုံးဖြတ်ချက်ဆိုပြည်သူ့ဆုံးဖြတ်ချက်ပြည်သူ့တော်ရဲ့ဆုံးဖြတ်ချက်အလားတူဆိုကိုအမျိုးသားတော်ပါပြင်မယ်အမျိုးသားတော်ကဒီတိုင်းနဲ့ပတ်နေဒီဖွဲ့စည်းပုံနဲ့တော့ဒီမိုကရေစီနိုင်ငံတော်စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ထူထောင်လို့မဖြစ်နိုင်ဘူး ဒါကြောင့်မလို့ဖွဲ့စည်းပုံချာဥပဒေတစ်ခုအစားထိုးပြီးတော့ရေးရည်ရည်တာပို့ပြီးတော့တက်တော်ရဲဆိုတဲ့အဆိုအတည်ပြုတယ်ဆိုတာဒါဆိုရင်တော့တော်နေရဆုံးကသဘောတူပါလိမ့်အဲ့ဒါတော့တော်နေရဆုံးသဘောတူဆိုရင်ဒီကပြည်တော်စုတက်တော်ရဲ့ဆုံးဖြတ်ချက်ဖြစ်တယ်အဲ့ဒါပြည်သူဆုံးဖြတ်ချက်မဟုတ်ဘူးပြည်သူတရားလုံးရဲ့ဆုံးဖြတ်ချက်ပဲ ဒါလို့ဆိုရင်ပြည်သူပြည်လုံးကဒီဖွဲ့စည်းပုံချရာဦးတွေကိုမကြိုက်ဘူးအတိတ်အစားထိုးခြင်းလေဆိုရင်အဲ့ဒါဆက်လုပ်ဖို့လမ်းမပွက်ပါဘူးလားဒီဆုံးဖြတ်ချက်ကိုလွတ်တော်ကရောအစိုးရအဖွဲ့ကရောတခြားနိုင်ငံအတွင်းမှာရှိတဲ့အဖွဲ့အစည်းအားလုံးကရောအော်နာမလုပ်အောင်လားအတိမှမပြုတ်အောင်လားပြုတ်အောင်ပေါ့ဒါလို့ဆိုရင်ကျွန်တော်တို့ဖွဲ့စည်းပုံချရာဦးတွေအတိတ်တစ်ခုအစားထိုးရေးဆွဲနိုင်
ဒါကြောင့်ငါစစ်တေးရာမှာ25ရာခိုင်နှုန်းထဲမှာ26 30ရာလောက်ရှိတယ်။ဗမာ60ရာလောက်ရှိတယ်။အဲ့ဒီ25ရာခိုင်နှုန်းထဲမှာ26 30ရာလောက်ကတိုင်းရင်းသားရဲ့မဲလေးဖြစ်တယ်။ဆိုတော့ဗမာ50ရာလောက်ပဲကျန်ပါတယ်။ဒါလို့50ရက်ရပါတယ်။တိုင်းရင်းသားကပါပါပဲ။
Yeah. Eh, nak apa sahul balor ini, jangan lu. Yeah. Dan ni jangan apa dia. Tuk bi tegel lu. Jangan lu ngasih dia, lu melayan. Tapi yang mana bau ni? Jauh mah. Kalau tapi yang mana aku cium ni, tuah. Macam ni mesti iya. Tapi yang mana orang ni melayan, ah, mesti iya sahul je. Kalau bawa ni, energi. Tapi yang mana dia, bau ni, tapi tu tuah baru. Ngasih dia, lu jangan ni sudah. Eri mayeri kuih terbuat di subuh di usah kita. Kalau nak bayar orang kalau tidak tanya. Kalau saya suci ada nyawa menjadi muka. Kalau saya suci ada kerana jengar energi apa bapa di bawah kita. Tanya apa? Tiada usah parti. Tiada usah parti. Tanya nak alam buku zat tu lepas di subuh. Untuk lu twitter eh, lu message eh. Kalau tanya nanti alam kah eh. Energi apa bapa di bawah menyeru. Dah tiada usah parti. Tanya kalau yang cuba sahaja ni parti lu yang cipta lu. Aku lu mesti lagi ajar lu. Kalau lu ajar ngasih dia pun cakap saya lu macam lu. Kita harus tu doa, kita tu doa, kita tu doa. Nak kurang dah ni. Alam lu kalau lu cakap saya, kau nak dia. Jadi lu pertama ni, kita harus tu doa kami. Asal kita harus tu doa, asal tu dia meh. Jadi semua perlu kita ambil tetapi satu Yesus yang kami. Kita harus tu doa dapat banyak dan seluruh eh siapa. Dan aku dihantar lah dalam negara ini. Orang kan dah lama tengah terorian, terorat tanjinya orang, aku juga pernah jumpa sampai. Macam ni ada orang yang kuni, aku terus dah hantar ini. Kena ada apa yang lucu, tapi macam mana teroyan kan? Apa yang ni kalah? Ini channel itu hari ni, kena segala apa yang terjadi. Macam mana sih? Meliru, ada beli mana meliru? Kena ada apa yang berjaya sih? Senarai bos, kalau cewa beli, yang saya dah macam ini terus, senarai tidak terlalu pola. Tidak, senarai. Indo jero, Indo speech atau Indo lecang boleh. Tapi yang mulai alam tipi dah wah. Tuh kalau kita tahu jero tak siaran yang pure ni, aku cek transitional period. Kalau ini awal di period cora ni, tengah elok elok dek cima. Aku kisah senarai apa? The one way. Tengah elok dia. Kalau mah, dia langsung kalau mah atas ini ada elok elok. Masih orang. สิ่งเดียวเจ้าเลยนักการเมืองสิ่งเดียวเราต้องเป็นเราจะมาดูช่วงนี้มันเป็นแบบนักการก็ต้องเสนอหุ้นสิ่งเดียวแต่ในด้านที่เราต้องพูดกันเนี่ยอีเนี่ยก็ต้องพูดกันสิ่งเดียวอันนี้ก็ต้องเสนอหุ้นที่มองกันสิ่งเดียวอาจจะเป็นอัตราแรกที่ต้องมีสิ่งหนึ่งนะสิ่งไหน ไอ้ปีนั้นก็ได้ยินแต่ที่ต้องสั่งเลี้ยงเลยว่าชิบูดมุกโกกุลาวคนอะไรกันล่ะสูตรเดียวมีสองอย่างไอ้ยังไม่ได้กันเลยแล้วต้องเชื่อผู้เชื่อผู้มาใจผู้เลยสาธุเจนเนี่ยมาดึงเนี่ยเลยสาธุเจนเนี่ยเชื่อกันเลยสาธุเจนเนี่ยแค่เชื่อกันเลยสาธุเจนเนี่ยยังไงกันเลยสาธุเจนเนี่ยสุดยอดไอ้ลูกปีนั้นก็ต้องรีกันเองปีนั้นก็ต้องรีกันคนอะไรสูตรเดียวมีหรอ อันนี้สาธุเราโลเจมาเลยเราสุดเลยอันนี้ปีนี้ก็ตัวดีกันดูอุซาบิลอันนี้ปีนี้ก็ปีนี้กูอุซาบิลอันนี้เราปีนี้ตั้งก็ตัวอันยาสุดละอันนี้สาธุเราโลเจเนสุดเลยเลยนะประมาณไหนกันนะอันยาสุดละเพราะฉะนั้นอันนี้สาธุเราโลเจเนสุดเลยเลยมันสาวุลาแต่สุดที่ตัวมันชิบกุริฮะอีสุกยาเชกุไลน์กูตัวมันชิบุลา ทีนี้เนี่ยเราจะรู้ว่าเราควรจะนับตั้งแต่นี้คนละกันอันนี้มาสตาร์จำนาฬิกาเลยลูรุสีวีรีคอมเมนต์ทีนี้เราไม่รู้แต่เราบอกว่าเราไม่รู้สูตรลูรุสีวีรีคอมเมนต์อันนี้ลูรุสีวีรีกันสุขภาพจะเป็นชาติปีนี้เสียสุดเต็มไปเลยใช่ไหมอันนี้เต็มไปเลยจีนยาเจ็ดถูกไหม ปฏิเพื่อสิ่งใดปฏิเพื่อสิ่งใดก็ได้เจียนยาเจ็ดถูกมันรู้ที่มุ่งอันนี้สุดอันนี้ยิ่งไม่รู้อันนี้ยิ่งไม่รู้สุดอันนี้รู้มิวอันนั้นมีกูเนียขนาดที่ดีกันเลยทุกปีเมื่อสุ่ยเลยเว้ยอันนี้อันนั้นมีกูแต่สิ่งใดมีกูอุชุมีเลยตุ้ยกันน่าท้อมีก็โอเคพอปีเมื่อสุ่ยพอปีกูยาวมีอันนั้นมามีอาวุธเลยรู้เรื่องนั้นหมดสันดาปทุกคนมีส่วนเลย ชีวิตสำหรับดารีอาโลฮาอินฟอร์มอลวีทูเชนจ์เดอะคอนสติทูชันประเทศของเราอุกฤษณ์ยังเล็บบุ๊ต
ตั้งมาได้ปุ๊บสัตว์อเปญโหถั่วไปแล้วกูมาลูกเนี่ยล้ําออกไปสานะเนี่ยอ่ะเตียหมดล่ะอ่าพอที่ผมเชื่อว่ามีปุ๊บมาตกกว่า50นาทีกะที่มาดูได้ดูได้ปิ๊ดๆเนี่ยสานะเอาลุละละท้อผ่อนไปมาเลยดูตัวนั้นแล้วดูได้กะที่พอที่ผมจะต้องไม่ใจกูแล้วรู้อติเยี้ยไปบาลูก้าวสวยอ่ะเตียหมดเนี่ยไม่ปุ๊บล่ะพุทธาเลยแล้วพอที่ผมเชื่อว่าอุริโกปุ๊บๆเปลี่ยนเลยดูด้วย ไอ้อินฟอร์มัลวีดีโอต้องมีลงในสื่อมันไม่ได้นะยัดไหนครับพูดดีนะตัวเนี้ยอยากจะเอาไปเลยเล็กๆมันลงไม่ลงก็มีตัวมาตัวเนี่ยตัวตัวตัวนี้เลยสุดอันนี้ตัวมันจะกลุ้มสิต้องเสียสับอยู่อ่ะก็เอาไปพอไปเอ็กซิคิวต์ต้องกลุ้มสิต้องแล้วตัวสุขภาพเนี่ยตัวสุขภาพจะหาไปดูสุขภาพเช่นแล้วส่วนที่สุขภาพเช่นกูเอาไปเทพโมโลว์ไปทำไงนะ สุขภาพได้ลดลงเยอะสุขภาพดีนักเพื่อนเราถ้าเรามาเข็มเข็มชีวะที่สุขภาพจะกูเอาเข็มเข็มพกไปตลอดเลยว่าแม่ลูกนะก็มันดีโน้ตบุ๊กเพื่อไปดูเพื่อไปยังล่ะมีด้านกีฬาการจีจีเจเจคนในอาเซียนมาดูว่ากูรู้สึกเสียกูเสียแต่ยาลองเล่าไปเป็นยาเสียไม่ปามันในไงยังมาไม่ปามันไปที่กูเชื่อกูเลย แต่ตะคุกราฟของพวกมูจันยี่สวยพวกความดีตะคุกพูดไปเลยอีกความดีอะมูจันยี่มาพวกยี่ปีเอ็นยูรู้ว่าชาติจะมาพวกยูรู้จะมีนัดทำไหมแต่จริงปีเอ็นยูเดียวไม่นับถือดีกว่าสิบเดียวชาติจะไหมปีรอดแต่ละเรื่องจะยังมีอยู่ไหมนั่นจริงปีเอ็นยูมีอะไรตั้งเยอะจริงยูรู้ว่าชาติจะมีโอกาสได้สนับสนุนไปเลยไหม ยี่ดูมีอะไรดูอะไรเอาใจไปสิแต่เราพูดที่กูเชื่อว่าอุ้ยเต็มตะคุกอ่ะดีเชื่อว่าเราเลยเพราะว่ามันแข็งแกร่งเขาว่าลิซเนี่ยคนละคนเนี่ยมาเกี่ยวเวลต์ต่อไปเอ็นว่าคนละเซนจอร์ลาเฟชิเดก็มันดีเพื่อนแต่ผมชอบสามเพื่อนเป็นยังไงก็มันดีเพื่อนแต่งานยากจริงๆเช่นเช่าเราประมาณนี้เลยแล้วไอ้ความดีอะไรที่เราต้องเชื่อว่าอุ้ยรับตัวเนี่ยพี่เราได้ยินดีดูแลเราอยากพี่เราเต็มใจเลย เอาความรู้สึกของสัตว์มาลังเสียเลี้ยงดีมาได้ยินดีดูแลดีดีอยู่เลยเดี๋ยวอารมณ์ความรู้สึกในชีวิตเราอย่าสุดท้ายเล็ดด้วยความรู้สึกของชาวอุลิตเต็มตะคุยิ่งสวยเลยเราแบบแค่เล็ดเราไม่พูดอันนี้ชีอันนี้พอบอกเราเอาทำดีอะไรกันนะแค่อันเต็มตัวยิ่งอาศัยตัวแม่สุดเลยแต่ยาวสุดท้ายจะเอาเราเด็กไปมาไหม แค่เคยชิดแล้วมีเยอะเลยไปนะแค่ไม่ชิดสมชาติเลยนะยืนดูว่าสมชาติเพราะฉะนั้นเราเลยรู้ไหมว่าแค่ชิดอันนี้ก็ใจเป็นสุดเลยที่พี่ต้องมาแล้วสุดยังจะรับผมยาทำเองหรือที่ดูตาพ่อที่ผมเชื่อว่าเด็กตะกุ่มที่ตัดเย็บผมไม่รู้เลิกเป็นสุดเลยเล็กสิปาริมังก์เจ้าว่าผมพอพอเล็กสิสุดยังเจ้าว่าผมพอ นับอย่างสุดคงองมาเบ่อตุ้ยอันนี้มีชั่วเราอยู่ตาดำเบี้ยแต่ชั่วใจเราเลยมาเปลี่ยนสีนี่ดูว่าเช่นชาวเด็กชาวต่างเนี่ยโยนสำหรับแต่แค่เราทำแล้วมาหกไปที่บ้านเชียร์อุ้มเลยเต็มตะกุยสวยสะอาดโตเมลุแล้วก็การสมชาติปีลุสุราเนี่ยที่ห่างกันเยอะมากเลยแต่สิ่งที่เขาเชื่อกันเยอะอาซาโตเมลุโยเรตเร อาซาโมทูดีเดียวเบียร์ก็ดีลูกเลสิกาอธิเบตุกอาซาโทไลบารีสุรามาเฮาเบียร์เด็กบอลแต่เราดูสุขภาพเช่นชาอยู่เนี่ยก็โดนเลยแบบเดียวกูสุยานเนี่ยเยอะมากเพื่อนสิบหกเนี่ยเยอะมากอาเจ็บตะคุยเย็บปีอาซาโทเรนิติเฮาห์ฮะเดียวเนี่ยอธิเช่นเดียวกันเลยไอ้เฮาได้เงินเสบียงอ่ะโอชุนเนียไปเลย เราได้มีทีมงานรู้ว่ามาที่ใครบ้างและชิบูรีเนี่ยเสบียงและชิบูรีก็ตัวละตัวละตัวละเนี่ยสวยอะไรตัวละตัวละเนี่ยอันที่กูยืนรู้ว่าดีตุบีมีสุรามันอันนี้อันที่เนี่ยเชื่อว่าเสบียงตัวเราเนี่ยสุรักขาจังอารมณ์รู้ตัวกูเชื่อเลยนะตัวกูเชื่อเลยตัวกูไม่เชื่อสุยานะเสบียงว่าเก่งเป็นการเข้าไปมีเนี่ย
တော့တော်တော်ဖြစ်လာပြီးတော့ဖွဲ့စည်းဖို့အစ်တဲ့လွတ်တော်အစ်ကိုရပိုင်လာပဲတော့ကျွန်တော်တို့ကပြန်ရွေးမယ်တော်တော်တက်တက်လာတယ်လည်းတော်တော်တက်ကအစိုးရဖွဲ့လေးရွေးမယ်အခုဒီကနေ့မလက်ချာတက်ကပြောလို့လုပ်မယ်ပုံစံလိုက်အဲ့တော့တက်ကဘာလုပ်လဲဖွဲ့စည်းဖို့အစ်တဲ့ရှင်းဆက်တော့မယ်အဟောင်းကဖတ်တော့တိုင်းပြည်သားစီရာမှာအကြောင်းမရှိဘူးဒါကြောင့်အကောင့်ဘက်ကပြီးပြောတာမဟုတ်ကျွန်တော်တို့ဥပဒေသမားကတော့သူ့လုပ်ငန်းစဉ်သူ့ function အတိုင်းသူ့ process အတိုင်းတွေးပြီးတော့လုပ်တာလုပ်နေစို့လုပ်နေတာ6စေတနာကအဓိကအားလုံးပူးပေါင်းပါမယ်ဟုတ်အဓိကအဲ့တော့အဲ့ဒါကိုလောကရဲ့တလားလောက်ပါလို့လောကရဲ့တလားလောက်ဆိုတည်တည်ချာချာဖတ်ပါရရ7ရက်နေ့ကျွန်တော်တို့ဒေါ်ဘလာ7ရက်နေ့ဘယ်မှာလဲရှေ့နေမှာဒီကောက်ပဲပြီးသွားပြီ7ရက်နေမှာဝါစီပြန်နေရလာပြူးတယ်လာပြူးတော့ကျွန်တော်ကသူတို့ကမေးတာဘယ်လိုချာဦးလဲနေပတ်တပြီးအဓိကကျွန်တော်ဒါပဲမေးရတာများအဲ့တော့ငါစိတ်ကူးစိတ်ကမ်းဆိုကျွန်တော်ပြောပြတာပေါ့လေအဲ့တော့ဒီကောက်ကိုမစားကြတော့အဲ့ဒီမှာအကြမ်းအမြဲတော့ကျွန်တော်တို့တိတော့တိတ်ပြီးတော့တော့ကြီးတော့တိတိကျကျတော့မရဘူးပေါ့လေကျွန်တော်ပြောလိုက်တော့ဟုတ်ပြီတော့သူဖြတ်နေကျွန်တော်မေးရတယ်ဆိုတော့ကျွန်တော်ပြောလို့ပဲကျွန်တော်ပြောပြနေတာပေါ့ဒီလူတွေပဲဒီဥရိပညာပိုင်းကြီးပြောဟုတ်ပါဘာမေးလဲဆိုတော့ခင်ဗျားအဲ့ဒီပြောနေတဲ့ကိစ္စတက္ကသဘောမလူဆိုတယ်လို့တရင်တော့ဆိုတော့သူတို့မေးချင်တာမေးလို့ရတာပေါ့ကျွန်တော်ကတက်အကြောင်းကိုစဉ်းစားပြီးပြောနေတာမဟုတ်ဘူးဘာလို့အကြောင်းမှလည်းမစဉ်းစားဘူးဥပဒေပြင်ရရှင်ပြောက်ကဥပဒေကိုပဲစဉ်းစားပြီးပြောနေတာဒီမှာပုံကိုရေးမှာပါဘူးသူကဒီနီးနဲ့ပြင်ဖို့စောင့်ခဲ့မှရေးထားတယ်လက်ပြသုံးတဲ့အခါမှာဒီနီးလုံးလို့မရဘူး deadlock လို့ခေါ်တယ်နိုင်ငံကျက်တဲ့ပိတ်လက်ပိတ်သွားတယ်ပြင်ဖို့လို့လေပြင်မှဖြစ်တယ်ပြင်ရတော့မယ်ပြင်လို့ရတယ်မရဘူးဆိုရင်နောက်နီးလန်းကိုရှာတဲ့နီးကိုကျွန်တော်ကဆက်ဆက်ပြီးရိုးရိုးသားသားပြောနေတာဒါမှကိုယ့်ရဲ့သူကပုံပြီးတော့လဲဟိုတရင်တော့ဖြတ်နဲ့သူကအဲ့လိုနေတယ်နော်ခင်ဗျားပြောတယ်ပြောတာလေအဲ့ဒါကိုခင်ဗျားတို့တပ်မလို့ကသဘောမတူဘူးဆိုရုံးကနေဖြစ်သွားတယ်ကျွန်တော်လည်းကျွန်တော်ငဘိုးကိုကျွန်တော်လည်းအရေးပါတယ်စိတ်ကူတယ်ကျွန်တော်ရှူနေရှူနေဖြစ်တယ်ကျွန်တော်ကျွန်တော်ရဲ့အချက်သိမကောင်းဘူးအဲ့ဒါလေးအသက်ကြီးလာလို့ထိနေတာအရေးအဆင်မရဘူးဒါလို့သူ့ရဲ့အချက်ဆိုတာဖြတ်ကနေအမှုအရာနဲ့စိတ်ကိုအတော်တန်ထိနေလို့သူ့စိတ်ကထိနေဖြတ်နေကျွန်တော်ပြောလိုက်ကျွန်တော်ဒီလိုမေးရပါဘူး။ကျွန်တော်တိုင်းပြည်မှာလူ50 ကျော်60လောက်ရှိတယ်လို့သူကနားလိမ့်နေလို့ရှိတယ်။အများဆန်တာကသူတို့လိုက်နိုင်ရမှာပေါ့။ကျွန်တော်ပြောလိုက်တယ်။ပြောလိုက်တော့ဒီလိုကလည်းသူ့မိဘကလည်းမိဘနိုင်ရေးကျွန်တော်အဖြစ်လဲအဖြစ်လိုက်ပါလိမ့်လဲအင်္ဂလိပ်လိုအမေဖြစ်တော့ကျန်တဲ့ဟာအလို့ကစကားကြီးနဲ့ရေးလာတယ်။အဲ့ဒီနှစ်ကြောင်းသူ့ရဲ့အမေနဲ့ကျွန်တော်အဖြစ်တော့ဒဲ့ချာစတဲ့နေ့ကျတော့ပါလာပါလာတော့ဖတ်ကြတော့လေအဲ့တို့လူကြီးပိုင်းနေရောက်တဲ့ခါကျတော့အဲ့ဒါကျွန်တော်လှပြီးတော့တားတယ်နော်နောက်လုပ်ပါနဲ့ဒီမှာကျွန်တော်တို့ချောချောမုံ့ဝေလေးနဲ့အသွင်ကူးပြောင်းဖို့ကြိုးစားနေတဲ့ချိန်အဲ့လိုခရက်ချက်ချက်ချလိုက်လို့ရှင်ဒီတော့မှာ impact ကလာလာပြီးတော့ရိုက်တယ်အဲ့ဒါကြောင့်ခဏလေးတိခံပေးပါအောက်ပေးပါဆိုတော့အဲ့ဒီလေးကအောက်ထားတာကုထေပါပဲဒါကုထေတာအများနဲ့စက်ပြီးခဏအောင်ထားတယ်လို့ပြောတယ်နော်ကျွန်တော်တို့ခေါင်းဆောင်ပဲဂရီးလိုက်ပြီးပြီဆိုရင်တော့အဲ့ဒီခါကျတော့ကျွန်တော်ဆွေးပြရမှာပြောတာပြောကိုပြောရတော့မစက်ကပိတ်လို့မရအခြေအနေတရက်ကိုရောက်တယ်ဘာလုပ်လဲပြောတယ်ဘယ်လိုလုပ်ချင်ဘယ်နည်းနဲ့ဒီကြက်တဲကိုဖောက်ဖက်မယ်ပြောတယ်ဘာလို့ကျွန်တော်တို့ခေါင်းဆောင်ကလည်းပြင်မှာပြောင်းမှာလုပ်မှာရအောင်လုပ်ဒါသူတိုက်ယူပေးထားပြီးလားဂရီးပဲအဲ့တော့အဲ့ဒီအချိန်မှာခဏတော့ကျွန်တော်တို့ကသူ့ကိုနောက်ကနေဝိုင်းပတ်ဖို့ပြေဖို့ကိုယ်ရစရာတာကျွန်တော်တို့ဒါလုပ်ချင်တယ်တို့ဒါလုပ်ချင်တယ်အမတ်တွေအားလုံးကဟာအမတ်တွေအားလုံးကဒါလို့ဆိုစဉ်းစားပါဦးစဉ်းစားဆုံးဖြတ်ချက်ကတော့သူချတာပေါ့ကျွန်တော်တို့ကဝိုင်းပြောမှာပေါ့သူကတာဝန်ယူခဲ့လို့ဆိုတော့ဆုံးဖြတ်ချက်ကတော့သူပဲချတယ်ဆိုတော့ကျွန်တော်ကလေ့လာထားမယ်သူ့ကိုအချိန်တန်လို့သူမေးလာကျွန်တော်တို့သဘောထားလေးရှင်းရှင်းလင်းလင်းတိတိကျကျပြတ်ပြတ်သားသားပြောနေတာသူကအဲ့ဒီလိုပြောမှကြိုက်တယ်ဝိလေကြောင့်ကပြောလို့မရမပြောကြည့်ရင်အရှင်းမပြောပဲနေ။ तू ကမေးလို့ကိုမသိတဲ့ဟာလည်းကျွန်တော်မသိဘူးခင်ဗျာ။အကောင်းဆုံးတက်။တက်တယ်လို့ပြည်တယ်လို့ကျွန်တော်ကမှလုပ်တယ်။နောက်ကမေးလို့တစ်ခုမေးလိုက်လို့ရှင်ခင်ဗျာအချက်ပြောတော့မှာ။ပြန်တော့မေး။
ဒါဆိုရင်